1945ခုနှစ်ဩဂုတ်လ၌အသက်28နှစ်အရွယ်တွင်ကျွေးလင်းခဲ့သောကြပြားဆရာမောင်အာယူဤနာမည်သည်ခေတ်ဆန်းစာပေလောကဝယ်တွကြွကလေးပေါ်လွင်ခဲ့သည်သူဤကြပြားနှင့်စာတို့ကိုစစ်မဖြစ်မီတက္ကသိုလ်မဂ္ဂဇင်းအိုးဝေမဂ္ဂဇင်းကဏ္ဍလောကနှင့်အခြားပြင်ပမဂ္ဂဇင်းတို့တွင်တွေ့ခဲ့ရသည်အထူးသဖြင့်တက္ကသိုလ်မဂ္ဂဇင်းတွင်အတွေ့များသည်သူဤကြပြာတို့မှာအများအားဖြင့်တဘာဝနှင့်ရှင်သောကြပြာများဖြစ်ပါသည်၎င်းတို့အနက်မှလူဘဝ၏အတွေ့အကြုံအဖြစ်အပျက်ကိုဖော်ကျူးထားသောဤခီးသောကြပြာအားတင်ပြပေးလိုက်ပါသည်ခီးသောမဲလို့သာမှောင်ရော့၎င်းရဲ့အချိန်အတွင်းမှလတကူချင်းထွက်လို့လာရောင်မိန်မိန်ထွန်းစီမီးရဲ့နဲ့မှောင်ကြီးကိုအနိုင်ဖယ်လို့မြေလန်းငယ်တီတလျှောက်မှဖြင့်တယောက်တာမျက်စခန်းသို့လှမ်းလို့မြန်စွာစခန်းတာမရောက်သေးမီကွယ်မထောက်ညာစာမတွေးကပဒေသွေးရှင်သူဖြက်စည်းတာမို့စီမီးဖြင့်ငင်းငယ်ရှာပျောက်ပါပေါခရီးဆုံးတော်ပြေသေးရဲ့လီလန်းတာလှမ်းကမွေးပြီဘူးရှေပြေးအာယုံချီဖြင့်မှုန်ရီရီတောင်ညိုဆောင်ခွင်ကခေါင်းတင်ကပေါ်လာစေဟာမို့ခဲလို့ဆောင်တော့မောင်အာယူ